VOA TV သတင်းလောအစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါရရှင်ဒီတစ်ပတ်အမေရိကန်သုံးအင်္ဂလိပ်စာအစီအစဉ်မှာလက်ရှိအမေရိကန်နိုင်ငံရေးလောကမှာအသုံးများတဲ့ EDM အသုံးတချို့ကိုဒေါ်လာတန်းက George Grove နဲ့အတူတင်ပြထားပါရရှင်မင်္ဂလာပါအမေရိကန်သုံးအင်္ဂလိပ်စာအစီအစဉ်ကနေကြိုဆိုပါရစေမင်္ဂလာပါ Welcome to English American Style ဒီတစ်ပတ် English American Style ကန်တာမှာလက်ရှိအမေရိကန်နိုင်ငံရေးလောကမှာအသုံးများနေတဲ့ idiom အသုံးချို့ကိုကျင်ပြပေးမှာဖြစ်ပါတယ်။ပထမဦးဆုံးကျင်ပြပေးမယ့် idiom အသုံးကတော့ left in the dark ဖြစ်ပါတယ်။ left ကိုဒီနေရာမှာကရိယာ verb အဖြစ်အသုံးပြုထားပြီးခြံခဲ့တာထားခဲ့တာ in the dark ကအမှောင်ထဲမှာဆိုတော့စကားစုံရဲ့တဲ့ရဲ့ဒီဘေကတော့အမှောင်ထဲမှာခြံထားခဲ့တာဖြစ်ပါတယ်။အမှောင်ထဲမှာခြံထားခဲ့တဲ့ဆိုတဲ့သဘောမျိုးဆိုတဲ့အခါကျတော့အလင်းရောင်မရှိတော့တဲ့အတွက်ကြောင့်ဘာမှမမြင်ရမသိရတဲ့သဘောမျိုးဖြစ်တဲ့အတိုင်း idiom ဆိုတဲ့တော့ဗိုက်ဒီဘေကအကြောင်းအရာတစ်ခုခုနဲ့ပတ်သက်လို့တီးခွေမပေးတာပြောမပြကြတာဖြစ်ပါတယ်ဒီတုန်းကအခုရာထူးကန်နေနှုတ်ထွက်သွားခဲ့တဲ့သမ္မတထရမ့်အစိုးရရဲ့အမျိုးသားလုံခြုံရေးအကြံပေးပုဂ္ဂိုလ်မိုက်ကယ်ဖလင်အနေနဲ့သူပြီးခဲ့တဲ့ဒီဇင်ဘာလကရုရှားသံတမန်ကြီးနဲ့တယ်လီဖုန်းစကားပြောရမှာတန်ခတ်ပိတ်ဆို့မှုတွေအကြောင်းပြောခဲ့ဘူးဆိုပြီးပြောခဲ့တာဟာမမှန်ဘူးဆိုတဲ့အကြောင်းသမ္မတထရမ့်ကကြိုတင်တည်ထားပေးမယ်လို့လဲဒီအကြောင်းကိုသူ့ရဲ့ဒုတိယသမ္မတမိုက်ပင်းစ်ကိုအဖြစ်မှမပြောပြတဲ့အတွက်ကြောင့်လဲသတင်းမီဒီယာတွေကဒုတိယသမ္မတမိုက်ပင်းစ် left in the dark ဆိုပြီးတော့တုံ့နှုံခဲ့ကြတာဖြစ်ပါတယ်ဒီတုံ့နှစ်ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ John was left in the dark about the office party No wonder he looked very upset.ယုံပါဒီဝဲချင်းပတ်မဲ့အကြောင်းဂျွန်ကိုဘယ်သူကမှအတိမပေးကြဘူးလေ။ဒါကြောင့်လဲသူဒေါသထွက်နေတာမဆမ်းပါဘူးလို့ကြေပဲရပါတယ်။ဥမာကိုနောက်တစ်ခေါက်လေးလာကြည့်ကြရအောင်ပါ။ John was left in the dark about the office party. No wonder he looked very upset. ကိုယ်စစ်လက်ကြည့်ပြပေးမယ် idiom အသုံးကတော့ learn to live with. ဖြစ်ပါတယ် learn ကသင်ယူတာ to live ကအသက်ရှင်တာwith ကနေဒါမှမဟုတ်တခုခုနဲ့တွဲနေတာဆိုတော့စကားစုခုနဲ့တည်းရဲ့ဒီဘေကတော့တခုခုနဲ့အသက်ရှင်နေထိုင်ဖို့သင်ယူတာဖြစ်ပါတယ်ဒီအသုံးရဲ့သွားပိုက်ဒီဘေကတော့ကိုမနှစ်သက်ပြီးမဲ့လို့လေဘာမှမတတ်နိုင်တဲ့အစုံသီးခံခွင့်လွန်နိုင်တဲ့အနေအထားမျိုးတနည်းကိုအတွက်စိတ်ဆင်းရဲစရာဖြစ်ပေမဲ့လို့လေနားလည်မှုပေးပြီးလက်ခံတာမျိုးကိုဆိုလိုတာဖြစ်ပါတယ်ကျမတို့တရားသဘောရဆိုရင်တော့ဥပိ္ပခါပြုပြီးကိုယ်ဘဝစိတ်ချမ်းသာအောင်အလိုက်ထိုက်နေတတ်တာမျိုးကိုဆိုလိုတာဖြစ်ပါတယ်။ဒီအသုံးကိုသမ္မတထရမ့်ကအစ္စရေးဝန်ကြီးချုပ်ဘင်ဂျမင်နယာဟူနဲ့ဗဟုထုနေကကျင်းပခဲ့တဲ့သတင်းစာရှင်းလင်းပွဲမှာတုံ့နှုံခဲ့တာဖြစ်ပါတယ်။အစ္စရေးနဲ့ပါလက်စတိုင်းလွတ်လပ်တဲ့နှစ်ပြည်တော်မူဝါဒနဲ့အစ္စရေးနဲ့ပါလက်စတိုင်းအနောက်ဘက်ကမ်းခြေကိုတပြည်တော်နဲ့တတ်မှတ်ပြီးအားလုံးတန်းတူခံစား권ရရှိမှုကိုအတိအမှတ်ပြုတဲ့မူဝါဒနှစ်ခုကြားရွေးချယ်သူတွေအနေနဲ့ဘယ်လိုပင်ရွေးချယ်ပါစေသူအနေနဲ့နားလေလက်ခံနိုင်တဲ့အကြောင်းသမ္မတထရမ့်ကပြောခဲ့တာဖြစ်ပါတယ်လေ့လာကြည့်ကြရအောင်ပါ I'm very happy with the one that both parties like I can live with either one ကျွန်တော်အနေနဲ့တစ်ဖက်ချိန်နေတဲ့တည်းဆိုရင်ကျွန်တော်ဘက်ကနားလေလက်ခံမှာဖြစ်တယ်လို့သမ္မတထရမ့်ကပြောခဲ့တာဖြစ်ပါတယ် learn to live with အသုံးနဲ့ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ The doctor told Mary that she will have to learn to live withher diabetes Siawing a Mary ni ne si chu yoga shi ni de twe ba ma mat nai ne a song lek khan pi sait chan da au chi ni ya ma phit de lo pyo ke de lo ji be ya ba de u ma ko naw ta khaw le la chi cha ya au ma The doctor told Mary that she will have to learn to live with her diabetes Ku naw song jin pya pi me idiom a thong ga ro seize the moment Chi ba de seize ga le we a mi ya phan yu da the moment ga a chain kha ta mya so lo zak zuk khu mye dai yak de be ga ro a chain kha ta mya ko a mi ya phan yu da phit par de idiom so lo the white de be ga ro ya la de a khwin yi phan ti la de a khwin yi ko let lo ma khan be a mi ya a chou shi aw tong cha nai mu phit par de di idiom a thong ko tamra trump ni isri win ji ju benjamin nanda yahu lo pu twae tadin sa shin lin pwe ma mr netanyahu ga pyo ka da phit par de le la chi cha ya aw ma Let us seize this moment together. Let us bolster security. Let us seek new avenues of peace. ရတဲ့အခွင့်အရေးကိုလက်လွတ်မခံဘဲ
အတူတကွအကျိုးရှိအောင်အသုံးပြုကြပါစို့လုံခြုံရေးကိုအားဖြည့်ကြပါစို့ငင်းချမ်းရေးဖော်ဆောင်နေတဲ့နိလန်းတွေကိုရှာဖွေကြပါစို့လို့အစ္စရေးဝန်ကြီးချုပ်ကပြောသွားတာဖြစ်ပါတယ် Seize the moment အသုံးနဲ့ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ Ethnic groups in Myanmar should seize the moment and find ways to achieve peace မြန်မာနိုင်ငံမှာရှိနေတဲ့တိုင်းရင်းသားအုပ်စုတွေအနေနဲ့ရလာတဲ့အခွင့်အရေးကိုလက်လွတ်မခံဘဲငင်းချမ်းရေးဖော်ဆောင်နိုင်မဲ့နိလန်းတွေကိုရှာဖွေသိညတယ်လို့ဒီပေရပါတယ်Ethnic groups in Myanmar should seize the moment and find ways to achieve peace. Cool. English American star, Morgan Tung, next season, ma, Jim Biagere, Ijim, Atong, we are all. Left in the dark, learn to live with. Seize the moment. Do you know what? English American star, Morgan Tung, next season, go, VOE, Myanmar, Bang, Internet, Samyet, Naboma.သင်ကစားအစာဆုံးကိုစားသားနဲ့ပေါ်ပြပေးချပါတယ်။ဒီအစီအစဉ်ကိုဗီဒီယိုကနေလည်းဖမ်းယူနှားစင်နိုင်ပါတယ်။ VOA မြန်မာပိုင်းရဲ့ website လိစာကတော့ burmese.voanews.com ဖြစ်ပါရဲ့ရှင်။ Thank you for watching. See you next time. English American Style English Size ကိုကြည့်ရှုအားပေးကြတဲ့အတွက်လည်းအထူးကျေးဇူးတင်ပါတယ်ရှင်။